ုးသေးလို့ねကျွန်တော်တို့စာရင်းတွက်သွားရင်းနဲ့ဒီအကျိုးဆုံးဖို့အတွက် idea ရပြီးကျွန်တော်အကျိုးစတင်လာတယ်လုပ်ပြီးတော့ demo ပြန်အောင်တော့ကျွန်တော်ဒီ pop up လုပ်မယ်ဆိုပြီးတော့အဲ့ဒီလုပ်ခဲ့တဲ့အချိန်ကနေစပြီးတော့ဒီနေ့ဒီအချိန်ဒီလိုမျိုးဟို launching event တာပထမဆုံးလုပ်တာဖြစ်ရကျွန်တော်မွေးနေ့မှာကျွန်တော်ဒါအမှတ်တရလည်းဖြစ်အောင်ဟိုကျွန်တော်လည်းအစ်စ်ပစ္စည်းအစ်စ်ထုတ်တာဆိုတော့ပွဲလေးလုပ်ဖြစ်သွားတာပါကျွန်တော် garage အနေနဲ့ဒီခါမှ garage ကနေပွဲမလုပ်ဘူးပါဘူးဒါပထမဆုံးလုပ်တဲ့ပွဲလည်းဖြစ်ပါတယ်အဲ့တော့မွေးနေ့မှာလည်းလုပ်တယ်ပစ္စည်းအစ်စ်လည်းထွက်တယ်ဆိုတော့မွေးမယ့်အဖြစ်ပါတယ်ဟုတ်ဘန်နီရဲ့ဘောနော်ဒီဘန်ဘန်ဝှစ်ချူဆိုတော့အဓိကတော့ကျွန်တော်ပြောချင်တဲ့အယုတ်လေးဘောနော်အဲ့ဒီယုတ်လေးကလောင်းရှင်းလုပ်တယ်ပြီးတော့ခြားအင်ကြီးလေးလည်းလောင်းရှင်းလုပ်တယ်ဆိုတော့အာကုသငယ်ချင်းပွဲလည်းဖြစ်တော့လာပြီးတော့ဝင်ရမေးရပါဟုတ်အဓိကဒီအယုတ်ဘောနော်အယုတ်ကိုပထမဆုံးစပြီးတော့ကျွန်တော်စစဉ်းစားမိရပါအယုတ်လုပ်မယ်ဆိုတော့ကျွန်တော်ပုံနဲ့ကျွန်တော်လုပ်မလားဒါမှမဟုတ်တခုလုပ်မလားအဲ့ဒါနောက်ဆုံးယုံကပို့ပြီးတော့အဆင်ပြေတော့ပုံနဲ့ကျွန်တော်ဆိုတိုက်ပြီးတော့အဆင်ပြေမှာမဟုတ်ဘူးသူကညရဘက်တွေကအိတ်မြရပဲဖြစ်နေတယ်အဲ့ဒါကျွန်တော်ယုံယုတ်လုပ်ဖြစ်သွားတာပါယုံယုတ်လုပ်ပြီးတော့ကျွန်တော်ဟို carrot hoodie ပေါ့နော်အဲ့ hoodie လေးကိုပေးလိုက်တယ်အဲ့တော့အာကျွန်တော်ရဲ့ပူပွားအကောင်ကိုကျွန်တော်ကသတ်မှတ်ထားခြင်းပါတယ်အဲ့တော့အာအဲ့အယုတ်ကနေပြီးတော့ဆင်ပွားပြီးတော့ပဲတခြား design တွေဟို hoodie တွေ t-shirt တွေအုပ်ထုပ်တွေကထွက်လာတာပါဟုတ်ပြီ ready 1 2 3ခြေတော့လည်းတိုက်လို့မရအောင်လို့ခြေတော့လည်းတိုက်သွားလို့မရအောင်တော့ဘောလုံးတိုက်သွားရင်ရှုံးပြီတော့ရှုံးပြီဟာဒီတစ်ချက်ပဲရပါတော့တစ်ချက်ပဲတော့မြိုင်းမြောက်တစ်ချက်ပဲတော့ဟာပြောတယ်ကြံနောက်ဆုံးတယ်နောက်ဆုံးတယ်သူတို့ပြောလားဟာ Okay ပါ Okay လက်ကတည်းကလည်းကိုပြီးပြပါဦးကျေးဇူးတင်ပါတယ် KD ဆော်သားပါ Okay ပါဗန်ဒီကျေးဇူးတင်ပါတယ်တော့ဟိုအဓိကကော်တွန်ပေါ့နော်ကော်တွန်နဲ့ပဲချုပ်ထားတာပါအယုတ်ကကော်တွန်မက်ရှ်နဲ့နောက်ပြီးတော့အထက်ကတော့ဂွန်းနဲ့ကော်တွန်နဲ့ထည့်ပြီးချုပ်ထားတာပါအပြင်ကဟူဒီကတော့တကယ်ဟိုပိတ်စအဝတ်စကိုပဲဟူဒီစကိုပဲချုပ်ထားတာပါအဲ့တော့ဟိုနောက်ကကီးချိန်ကတော့ကီးချိန်ကကျွန်တော်နည်းနည်းပြော့သားသားလို့ခံစားရပါတယ်ဒါပေမဲ့သူကနော်အဲ့ဒီလိုကျွန်တော်နှစ်ခုလောက်ထားတာဒီလိုချိန်တဲ့ ring ရဲ့နောက် click ring ရဲ့ key ring ရဲ့နှစ်ခုလောက်ထားတော့ key ring ကတော့ပို့ပြီးတော့ခိုင်ပါသေးတယ်နော်collection တွေအများကြီးထုတ်နိုင်တဲ့တော့ပေါ့เนาะ congratulations ပါပြီးတော့နောက်ထပ် collection တွေလည်းအများကြီးထပ်ထုတ်နိုင်ပါစေလို့ Happy birthday to you Happy birthday to you Happy birthday to you โอเคป่ะเต็มใจมาเลยอ้าวถ้าพี่เก็บคว้าอ่ะพี่เก็บลงไปได้ตัวนี้ลงไปทาแล้วถ้าพี่ลงคว้าဆိုแม้ဒီมาရှိเนี่ยတွေอ้าวတော့เนี่ยก็สั่นมาเลยဒီกูจิตเนี่ยอนุปัญญาลุတွေโอ้สัตว์แต่ตะโบอันตรายอันตรายဟိုတချင်းนี่แหละอันตรายဖန်นี้နိုင်มาซีပြီးတော့ဒီလိုမျိုးအရင်မိုက်တဲ့ collection นี่แหละထပ်ပြီးတော့ထုတ်နိုင်มาซีပြီးတော့ရှင်နေရောက်တဲ့တချင်းนี่แหละอันตรายဆိုနိုင်มาซีလို့ကျွန်တော်ကနေပြီးတော့မွေးနေ့ suit down ပေးပါတယ်မွေးနေ့ဆိုဆိုရှင်ဟိုလူတိုင်းကတငယ်ချင်းတွေနဲ့မိသားစုနဲ့အမြဲတမ်းဖြတ်သန်းကြတယ်ကျွန်တော်ကတငယ်ချင်းတွေမိသားစုတွေအပြင်ပရိသတ်တွေပါကျွန်တော်တို့ဒီလိုဖြတ်သန်းဖို့ရှိနေတဲ့ကြောင့်မလို့ကျေးဇူးတင်ပါတယ်ပျော်လဲပျော်ပါ